အားလုံးပဲမင်္ဂလာပါဒီချိန်နာရီအတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းပါလေကျွန်တော်တို့အတူတကွဝတ်ပြုကိုးကွယ်တဲ့အချိန်နာရီမှာကြီးမြတ်ဆုံးလင်တော်မူသောဘုရားရဲ့နှုတ်ကပတ်တော်ကိုဝေမျှဖို့ရန်အခွင့်ရရှိတဲ့အတွက်လဲအသိတော်နဲ့တကွအသိတော်ရဲ့သိုးသိန်းကြီးနဲ့အတူဒီနေ့အတူတကွဝတ်ပြုကိုးကွယ်လေးရှိတဲ့ဓမ္မမိတ်ဆွေများအားလုံးကိုကျေးဇူးတင်ရှိကြောင်းပနာမဖို့ပြလို့ပါလေဒီနေ့တော့ချစ်တော်ညီကိုမောင်နှမများကိုခရစ်တော်၌တည်သောအသက်တာဆိုတဲ့ခေါင်းစဉ်လေးနဲ့ခွန်အားပေးဝင်ညချင်ပါတယ်ခရစ်တော်၌တည်သောအသက်တာဆိုတဲ့ခေါင်းစဉ်လေးနဲ့ခွန်အားပေးဝင်ညချင်ပါရှေးဥစွာနှုတ်ကပတ်တော်ကိုဘုရားရှင်ရဲ့လက်ဝဲသို့ဆက်ကအနံ့ကြပါစို့အသက်ရှင်၍ကောင်းမြတ်တော်မူသောချစ်ချင်းမေတ္တာတော်ရှင်ဖာမြတ်စွာဘုရားသခင်နှုတ်ကပတ်တော်အားကိုယ်တော်ရှင်ဘုရား၏လက်ဝဲသို့ဆက်ကအနံ့ပါ၏တန်ရှင်းသောဝိညာဉ်တော်ဘုရားကြွဆင်းလေအစမှအဆုံးတိုင်အောင်လမ်းပြပို့ဆောင်တော်မူပါမည်အကြောင်းကယ်တင်ပါရှင်သခင်ယေရှုဘုရား၏မြတ်သောနာမကိုအမိပြုလျက်အလွန်ယိုကျိုးစွာဖြင့်ဆူတောင်းဆက်ကအတနာခံအပ်ပါသည်ဖာမြတ်စွာဘုရားအာမင်ခရစ်နှစ်56ခုနှစ်ဝန်းကျင်မှာဖိလိပ္ပိမြို့ကနေပြီးတော့တမန်တော်ကြီးရှင်ဘောလုကကိုရီနူဩဝါဒစာတစောင်းရေးသားပြုစုခဲ့တယ်အဲ့ဒီလိုရေးသားပြီးတော့ကောရိန္သုအသင်းတော်ကိုပေးပို့ခဲ့ပါတယ်။ဒီဝေချက်ကတော့တမန်တော်ဤရှင်ပေါလုဟာသူ့ရဲ့တမန်တော်ဖြစ်ခြင်းအရာကိုကာကွယ်ပြီးတော့ကာကွယ်ရန်နဲ့လှည့်စားတတ်တဲ့လူတွေရဲ့လက်မှယုံကြည်သူတွေလွတ်မြောက်ဖို့ရန်အတွက်သူ့ရဲ့တကယ့်ကိုယ်ပဲနဲ့နည်းနည်းယုံကြည်ခြင်းနဲ့ခရစ်တော်ကိုရရှိသူရဲ့အသက်တာအမှန်တကယ်နားလည်သိရှိဖို့ရန်အတွက်ရေးသားခဲ့တဲ့စာကောင်ပဲဖြစ်ပါတယ်။ဥစွာကောင်းလို့ပေါ်ပြခြင်းနဲ့အချက်ကတော့နှစ်ကောင်၅၈ဖြစ်ပါလေလူမည်ဒီကခရစ်တော်၌ရှိလျင်အသစ်ပြုပြင်သောတတဝံဖြစ်၏ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြ၏ဒီနေ့ကျွန်တော်တို့အသိတော်ကစီရင်တဲ့ပွဲတော်မင်္ဂလာကိုအသိတော်နဲ့ဆက်ဆိုင်တဲ့ယုံကြည်သူအိမ်တော်မိသားစုဝင်စားခဲ့ပြီဖြစ်ပါသခင်ယေရှုဖရာကိုမရရှိသေးတဲ့အသက်တာသခင်ယေရှုဖရာကိုလက်မခံရသေးတဲ့အသက်တာသခင်ယေရှုဖရာကိုမသိထွန်းသေးတဲ့အသက်တာလူသည်လောကီလူသားဆန်စွာယက်တီရှင်သန်ကြပါလေလောဘဒေါသမောဟတွေနဲ့ယက်တီရှင်သန်ပြီးတော့သာဝရရှင်သန်ခြင်းနဲ့ဆက်ဆိုင်တဲ့စစ်မှန်တဲ့ဖရာကိုတွေ့တဲ့အခါမှာတော့ကျွန်တော်တို့အားလုံးဒီသခင်ယေရှုဖရာထံကိုတိုးဝင်ချဉ်းကပ်ပြီးတော့အသေးတော့အသက်တာနဲ့ယက်ကြီးရှင်သန်ပြီးတော့ကျွန်တော်တို့ရဲ့အပြစ်တွေကိုအသွေးသွင်းလောင်းပြီးရှင်းကြောခဲ့တဲ့အတွက်အဲ့ဒီတခင်ရဲ့ချစ်ချင်းမေတ္တာကိုအောက်မေ့တန်းတပြီးတော့ပွဲတော်မုံနဲ့ပွဲတော်စပြည့်ကျွန်တော်တို့ပြီးဝဲစားသုံးကြပါအဲ့တော့နှစ်ချင်းမင်္ဂလာခံယူခြင်းရဲ့အတိတ်ပဲကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးလူဟောင်းရဲ့အသက်တာကိုရေထဲမှာတကြိုပြီးတော့ရှိသမျှအပြစ်တွေကိုရှင်းကြောပြီးတော့အသက်တော်အသက်တာနဲ့ကျွန်တော်ရှောက်လန်းမှုဖြစ်ပါတယ်။ဒါကြောင့်တမန်တော်ကြီးရှင်ဘောလုကတို့ဖြစ်လူမည်ဒီကခရစ်တော်၌ရှိပြီးအသက်ပြုပြင်သောတတဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသက်ဖြစ်ကြ၏။ကျွန်တော်တို့လူဟောင်းဘဝမှာရှိခဲ့တဲ့ဇာတိနဲ့ဆိုင်တဲ့အရာတွေအားလုံးကိုတင်းကြိုပြီးဖြစ်တဲ့အတွက်လူအသက်ဘဝမှာကျွန်တော်တို့သခင်ယေရှုဘုရားနဲ့နှဲ့စင်နဲ့မြတိကျီစွာရှောက်လန်းမှုပဲဖြစ်ပါလေ။တခင်ယေရှုဘုရားနဲ့အကျွမ်းတဝင်ရှိတော့တခင်ယေရှုဘုရားနှစ်ချစ်ခင်နှစ်သက်တော်ဝိညာဉ်ရေးရာမှာစိတ်အားကြီးသောတမန်တော်ရှင်ယောဟန်ကလည်းရှင်ယောဟန်ခရစ်ဝင်ကျမ်းဟိုရှင်ယောဟန်ခရစ်ဝင်ကျမ်းကိုအာရှိပြည်ကနေပြီးတော့ခရစ်နှစ်85 95ဝန်းကျင်မှာကျွန်တော်တို့ဒေတာပြုစုခဲ့ပါတယ်တဏီအားဖြစ်တော့အေးဝင်ကြီးလိတရင်ကောင်းပဲဖြစ်ပါတမန်တော်ရှင်ယောဟန်ကသခင်ယေရှုဘုရားမိန့်တော်မူခဲ့တဲ့အရာတွေကိုဒေတာပြုစုပြီးတော့ဒီအေးဝင်ကြီးလိတရင်ကောင်းနဲ့ဆက်ဆိုင်တဲ့ရှင်ယောဟန်ခုတ်ရင်ကျမ်းကိုဒေတာပြုဒီကနေ့ကျွန်တော်တို့လေ့လာရှိပြုဖို့ရန်အတွက်ထားရှိခဲ့တဲ့လူပဲကျွန်တော်ပေါ်ပြခြင်းရှင်ယောဟန်ခုတ်ရင်ကျမ်းခန်းကြီး6ငွေ54ကိုကြည့်တဲ့အခါငါဤအသားကိုစား၍ငါဤအသွေးကိုလည်းတောက်တော်သူသာဝရအသက်ကိုရ၏
ထိုသူကိုနောက်ဆုံးသောနေ့၌ငါထမြောက်စေ၏သခင်ခရစ်တော်၏အသားကိုပုံဆောင်တဲ့ပွဲတော်မဟုတ်သခင်ခရစ်တော်၏အသွေးကိုပုံဆောင်သောပွဲတော်ဖွက်ဖလားကိုဒီကနေ့အသေးတော်ရဲ့စီရင်ခြင်းအမှုမှာကျွန်တော်တို့အားလုံးအတူတကွမိမိတို့ရဲ့စိတ်နှလုံးကိုပြင်ဆင်ပြီးတော့ပွဲတော်မင်္ဂလာကိုဝင်စားခဲ့ကြဖြစ်ပါလေသခင်ယေရှုဘုရားကတော့အဲ့ဒီပွဲတော်မုန်းနဲ့အဲ့ဒီပွဲတော်ဖွက်ပလားဟာအင်မတန်စားလို့ကောင်းနေဖြစ်နေငါကြီးအသားငါကြီးအသွေးလို့သူနှမ်းရှင်ပြီးတော့သူပေါ်ပြထားတာကိုကျွန်တော်တွေ့ရပါတခါဖယားရဲ့ဂတိစကားကိုလေဆက်လက်ပြီးတော့သခင်ယေရှုဘုရားကမိန့်မှန်ထားပါထိုသူကိုနောက်ဆုံးသောနေ့၌ငါထမြောက်စေ၏သုံးရမြောက်တဲ့နေ့မှာသခင်ယေရှုဘုရားကိုရှင်မြန်ထမြောက်စေခဲ့သောခမည်းတော်ဘုရားသည်ထိုသခင်အားဖြင့်ကျွန်တော်ကျမတယောက်စီတို့ကိုလေသာဝရရှင်သန်ခြင်းနဲ့ဆက်ဆိုင်တဲ့ဤထမြောက်ခြင်းကိုရရှိခံစားရမည်ဆိုတာသခင်ယေရှုဘုရားကမိမ့်မာတကယ်သူတမန်တော်ကြီးရှင်ပေါ်လူပါလေဩော်ရင်လူမျိုးသူမျိုးသားများကိုမိမ့်မာခဲ့တယ်ဆိုတာကျွန်တော်တို့နားလေသိရှိရပါဆက်ပြီးတော့အငယ်55ကိုဖတ်ကြည့်ရအောင်ငါဤအသားသည်စားစရာကောင်း၏ငါဤအသွေးသည်လည်းတောက်စရာကောင်း၏အငယ်56မှာတော့ငါဤအသားအသွေးကိုတောက်စားသောသူသည်ငါ၌သည်ထိုသူ၌လည်းငါသည်58မှာတော့အသက်ရှင်တော်မူသောခမည်းတော်သည်ငါကိုရှေလွတ်တော်မူ၏ငါသည်ခမည်းတော်အားဖြင့်အသက်ရှင်သည့်ဤသူငါကိုကိုးစားသောသူသည်ငါအားဖြင့်အသက်ရှင်လိမ့်မည်သခင်ယေရှုဘုရားကိုတော်၌ကိုတော်တိုင်မိမ့်မာခဲ့သည့်နှုတ်ကပတ်စကားများကိုတမန်တော်ရှင်ယောဟန်ကရေးသားပြီးတော့မှတ်တမ်းတည်ပြီးဖော်ပြထားတာဖြစ်ပါကျွန်တော်တို့အားလုံးသခင်ယေရှုဘုရား၌တည်မီသောသူများဖြစ်တယ်။သခင်ယေရှုဘုရားရဲ့ပြုပြင်ခြင်းကိုခံယူထားတဲ့သခင်ယေရှုဘုရားရဲ့မိသားစုဝင်တွေဖြစ်ပါတယ်။ကျွန်တော်တို့ဤလောကကြီးမှာဘုရားကလွဲလို့ဤသည့်အရာကိုမှပိုးစားစရာအကြောင်းမရှိပါဘူး။လူသားချင်းချင်းကူညီရိုင်းပင်းရမယ့်ဝတ္တရားယုံသေးထိုက်တော်သူကိုယုံသေးဖို့ရန်ရှိတော်လည်းပဲကျွန်တော်တို့အားလုံးအမိပြုရမှာကတော့အသက်ရှင်တော်မူသောဘုရားသခင်တပါးတည်းသာဖြစ်တယ်ဆိုတာကိုနှလုံးသွင်းရှင်ကျင်မှုပဲဖြစ်ပါလေ။ရှင်ယောဟန်ခရစ်ဝင်ကျမ်းကိုလေ့လာကြည့်တဲ့အခါမှာပိလတ်မင်းနဲ့သခင်ယေရှုဘုရားနဲ့တွေ့တဲ့အခါကျတော့ပိလတ်မင်းကသခင်ယေရှုဘုရားကိုဘာပြောလဲဆိုတော့မင်းငါ့ကိုစကားမပြောဘူးလား။ငါဟာလောကီရှင်ပင်ဖြစ်တယ်။မင်းကိုလက်ဝါးကတိုင်မို့တင်ပြီးတော့တပ်ပလက်လူနဲ့ရလေဝါကတိုင်မောကနေလှုပ်လိုက်လို့လည်းရတယ်။သခင်ယေရှုဘုရားပိလတ်မင်းကိုဗာပြန်ပြောလေဆိုတော့အရှင်မင်းကြီးကောင်းကင်ကောင်းကင်ကအခွင့်မရှိဘူးဆိုလို့ရှိရင်အရှင်မင်းကြီးဘယ်အမှုကိုမှမပြုနိုင်ပါဘူး။လူဇာတိဘုရားဇာတိလူဇာတိတရားရဂိုင်းတို့ဘုရားဇာတိတရားရဂိုင်းတို့နဲ့ခမည်းတော်ဘုရားဆေလွတ်လိုက်တဲ့သခင်ယေရှုဘုရားကလူဇာတိနဲ့ပိလတ်မင်းကိုရှင်းရှင်းနဲ့တည်တည်ငြိမ်ငြိမ်နဲ့တုတ်ငြိမ်ငြိမ်တဲ့စကားကအင်မတန်မှအာမန်ပြေဝါလောက်ပဲ။ဘုရားသခင်အခွင့်မရှိအဘယ်ရှင်ဘုရင်မှဘယ်အမှုကိုမှပြုလို့မရဘူးဆိုတော့သခင်ယေရှုဘုရားကရဲဝင့်စွာနဲ့ဟောပြခဲ့ခြင်းပဲဖြစ်ပါတယ်။ချစ်တော်ညီကူမောင်မတို့ကျွန်တော်တို့ပြောက်ဝေကိုးွယ်သောဘုရားသည်အရာခတ်သိမ်းကိုဖန်ဆင်းပိုင်တော်မူသောဘုရားဖြစ်တယ်ခတ်သိမ်းသောအရာတို့ဒီလည်းပဲကိုတော်ထဲကထွက်လာတဲ့အရာတွေဖြစ်တဲ့အတွက်ကျွန်တော်တို့အားလုံးခတ်သိမ်းသောအရာတို့ဘုရားရဲ့အလင်းကိုထွန်းလင်းဖို့ရန်အတွက်ဝိညာဉ်တော်ဘုရားရဲ့အုပ်စိုးမှုအောက်မှာယက်တည်ရှင်သန်မှုပဲဖြစ်ပါလေ။တမန်တော်ရှင်ယောဟန်ကပဲရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၈အငယ်၃၁နဲ့၃၂မှာဘာလို့ပြောလဲဆိုလို့ရှိရင်ထိုအခါယေရှုကသင်တို့သည်ငါ၏ဒေသနာ၌တည်လျင်ငါတပည့်မှန်ကြ၏တမာတရားကိုလည်းတည်ကြသည်ထိုတရားသည်သင်တို့ကိုညွှန်လိုက်မည်ဟုယုံကြည်သောယုဒလူတို့အားမိန့်တော်မူ၏ငါ၏ဒေသနာ၌တည်လျင်ငါရဲ့တပည့်မှန်ကြလိမ့်မည်တမာတရားကိုလည်းတည်ပြီးတော့ထိုတရားသည်သင်တို့ကိုညွှန်လိုက်မည်ဟုယုံကြည်တဲ့ယုဒလူတွေသခင်ယေရှုဘုရားကမိမာခဲ့တာကိုကျွန်တော်တို့တမန်တော်ရှင်ယောဟန်ကဖော်ပြထားခြင်းပဲဖြစ်ပါသ
တခင်ယေရှုဘုရားရဲ့ဒေသနာဆိုတာကထာဝရအသက်နဲ့ဆက်ဆိုင်တဲ့တမီးတော်ဘုရားပြည့်ညတ်ထားတဲ့ဒေသနာကိုဖော်ပြခြင်းမျိုးဖြစ်ပါ။အဲဒီဒေသနာ၌တည်တယ်ဆိုလို့ရှိရင်ငါရဲ့တပည့်မှန်ကြလိမ့်မယ်။အဲဒီဒေသနာကိုကြားနာပြီးအဲဒီဒေသနာမှာတည်ပြီးတော့ခရစ်တော်၌တည်ရှိပြီးတော့တမန်တရားကိုတည်တဲ့အတွက်လွတ်ချင်းအခွင့်ကိုရလိမ့်မယ်။ဒါကြောင့်တမန်တော်ကြီးရှင်ပေါလုကဂလာတိဒေသမှာရှိတဲ့ဂလာတိလူတွေကိုပါဦးပေါ်ပြခဲ့တယ်ဆိုရှင်ဂလာတိဩဝါဒစာအခန်းကြီး9အငယ်73-74ကိုကြည့်တဲ့အခါညီကိုတို့တဲ့တင်တို့ဟာလှုပ်ချင်းအခွင့်ကိုရတဲ့လူဖြစ်တယ်ဒါပေမဲ့လို့တဲ့အဲ့ဒီလှုပ်ချင်းအခွင့်ကိုရတဲ့ကျွန်တော်ကျွန်မတယောက်စီတို့ဟာမိမိတို့ရဲ့အသက်တာမှာယက်တီရှင်တန်တဲ့ကဇာတိပဂိကိုအခွင့်မပေးပါဘူးတနည်းအားဖြင့်တမန်တော်ကြီးရှင်ပေါလုဆိုလိုတာကတော့သခင်ခရစ်တော်နဲ့အတူတူရှောက်လန်းပြီးတော့ခရစ်တော်ကိုမသိတဲ့ဘုရားကိုသိဖို့ရခွန်လန်းနေပါတဲ့တာမန်လူသားတွေလောကမှာယက်တီရှင်တန်တကယ်လို့မိမိတို့ရဲ့ဇာတိစိတ်ကိုရှည်တန်းတင်ပြီးလူဘဝကိုမရှောက်လန်းမှုတမန်တော်ကြီးရှင်ပေါလုကဖော်ပြထားခြင်းမျိုးဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်အားဖြင့်ကျွန်တော်တို့အားလုံးဒီလွတ်မြောက်ခြင်းအခွင့်ကိုရရှိထားတဲ့ခရစ်တော်ရဲ့မိသားစုဝင်တွေဖြစ်တဲ့အတွက်တာမန်လောကီသားတွေကဲ့သို့နေထိုင်အသက်ရှင်ခြင်းကိုမပြုလုပ်ရင်တမန်တော်ကြီးရှင်ဘောလူကဂလာတိလူတွေကိုတုံသင်ဆုံးမပြီးတော့ဖော်ပြခဲ့တဲ့ဖော်ပြခဲ့ခြင်းပဲဖြစ်ပါတယ်ချစ်တော်ဓမ္မမိတ်ဆွေများဒီကနေ့ကျွန်တော်တို့ခရစ်တော်ရဲ့အသွေးနဲ့ဆက်ဆိုင်တဲ့ပွဲတော်ဖွဲ့ခရစ်တော်ရဲ့အသားနဲ့ဆက်ဆိုင်တဲ့ပွဲတော်မဟုတ်ဘူးစိတ်နှလုံးကိုပြင်ဆင်ပြီးတော့ဝင်စားခဲ့ကြတဲ့ခရစ်တော်ရဲ့မိသားစုဝင်တွေဖြစ်သည့်အလို့ကျွန်တော်တို့အားလုံးခရစ်တော်ရဲ့တရားထဲမှာကျင့်နေကျက်စားဖို့ပဲဖြစ်ပါလေ။တမန်တော်ရှင်ယောဟန်ကပဲဘာကိုဆက်ပြီးတော့ပေါ်ပြထားတယ်လဲဆိုလို့ရှိရင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး15ငယ်9-30ကိုကြည့်တဲ့အခါမှာခမည်းတော်သည်ငါ့ကိုချစ်တော်မူကဲ့သို့ငါသည်တင်တို့ကိုချစ်၏။ငါ၏ချစ်ခြင်းမေတ္တာ၌တည်နေကြလော။ငါသည်ငါခမည်းတော်၏ပြည့်ညတ်တို့ကိုဆောက်ရှောက်၍ခမည်းတော်၏မေတ္တာ၌တည်နေကြသို့တင်တို့ဒီငါပညာတို့ကိုစောက်ရှောက်နေငါမေတ္တာ၌တည်နေကြလိမ့်မည်။တနည်းအားဖြင့်အယိုးအရှင်ဆုံးနားလည်းအလွယ်ဆုံးပြောရင်တော့သခင်ယေရှုဘုရားသည်သူ့ရဲ့ခမည်းတော်ရဲ့အလိုတော်ကိုဆောင်ပြီးစကားတော်ကိုနားထောင်ပြီးတော့ခမည်းတော်စေခိုင်းတဲ့အတိုင်းဤလောကကြီးကိုကြွလာခဲ့တဲ့ကျွန်တော်တို့အရှင်သခင်မြတ်ဖြစ်ပါကျွန်တော်တို့အားလုံးကလည်းဤလောကကြီးကိုကြွလာတဲ့အရှင်သခင်သခင်ယေရှုရဲ့စကားတွေကိုနာခံလိုက်ရှောက်ပြီးတော့ဘဝမှာရှောက်လန်းဖြတ်သန်းမှုပဲဖြစ်ပါတယ်။ဒါအင်မတန်ကျွန်တော်တို့ခရစ်ယာန်အသက်တာနဲ့အရေးကြီးတဲ့သဘောတရားတစ်ခုပဲဖြစ်ပါတယ်။ကျွန်တော်တို့အားလုံးခရစ်တော်နဲ့တလုံးတဝါတည်းဖြစ်ပြီးတော့ခရစ်တော်ရဲ့စကားကိုနားထောင်နေ့တိုင်းခရစ်တော်နဲ့အတူတူရှောက်လန်းမှုဖြစ်ပါတယ်။ကျွန်တော်တို့ကိုချစ်တော်မူသောသခင်ယေရှုဘုရားကဘလောက်ထိကျွန်တော်တို့အပေါ်မှာမဟာသနာခြင်းကယူနာနဲ့ကြွယ်ဝပြီးတော့ကျွန်တော်တို့ချစ်ခဲ့တယ်ဆိုလို့ရှိရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး18အငယ်1ကနေပြီးတော့အတော်တန်ကြည့်တဲ့အခါမှာထို့သောမိန့်တော်မူပြီးမှယေရှုသည်ကောင်းကင်သို့မျှော်ကြည့်ပြီးအိုအဖာအကျွန်ုပ်၏အချိန်ရောက်ပါပြီမကြခင်သူဟာလက်ဝါးကားတိုင်အသေးသက်ချင်းကိုခံရတော်မူဆက်ကြည့်တဲ့အခါမှာကိုတော်သည်တားတော်လက်သူအပ်ပေးတော်မူသည်မြသောသူတို့အားထာဝရအသက်ကိုပေးစေခြင်းငါလူမျိုးအပေါင်းတို့ကိုအစိုးရသောအခွင့်တကူကိုသားတော်ကပေးတော်မူသည်နှင့်အညီသားတော်သည်ကိုတော်ဤဘုံကိုထင်ရှားစေပါမိကြောင်းသားတော်ဤဘုံကိုထင်ရှားစေတော်ပါ။သာဝရအသက်ဟူမူကမှန်သောဘုရားသခင်တစုသည်ဖြစ်တော်မူသောကိုတော်ကို၎င်းရှေလွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းဖြစ်တယ်။သာဝရအသက်ဆိုလားမှန်သောဘုရားသခင်တစုတည်းဖြစ်တော်မူသောကိုတော်ကို၎င်းရှေလွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းဖြစ်သည်အကျွန်ုပ်သည်မြေကြီးပေါ်မှာကိုတော်၏ဘုန်းကိုထင်ရှားစေပါ၏အကျွန်ုပ်ဆောင်ရွက်ရာအဖို့ကျွန်ုပ်၌အပ်ပေးတော်မူသောအမှုကိုကျွန်ုပ်ဆောင်ရွက်၍ပြီးပါ၏အိုးအဖဤကဘာမတည်မရှိမီအထံတော်၌အကျွန်ုပ်ခံစားသောဘုန်းတည်ရင်နှင့်ယခုတွင်လည်းအကျွန်ုပ်ကိုအထံတော်၌ချီးမြှောက်တော်မူပါသခင်ယေရှုဘုရားကောင်းကင်ကိုပြန်လဲမတွက်ကြွပြီ
တခိယေရှုဘုရားနှုတ်ခွစကားများကိုတမန်တော်ရှင်ယောဟန်ကရေးသားပြီးတော့ပေါ်ပြခဲ့ခြင်းမျိုးဖြစ်ပါဒီထဲမှာကျွန်တော်တို့တည်ဆောက်စရာကတော့သာဝရအသက်ဟူပါမှန်သောဘုရားသခင်တစုတည်းဖြစ်တော်မူသောကိုတော်ကို၎င်းရှင်လွတ်တော်မူသောယေရှုခရစ်ကို၎င်းတည်ကျွမ်းခြင်းဖြစ်တယ်ခမည်းတော်နဲ့တားတော်ကိုတည်ကျွမ်းခြင်းသည်သာဝရအသက်ပဲဖြစ်တယ်ဆဲဘီယိုကြီးတဲ့ခါမှာဒီလောကထဲမှာယူပြီးအကျွန်ုပ်နဲ့အပ်ပေးတော်မူသောသူတို့ဟာအကျွန်ုပ်ဒီကိုတော်ဤနာမကိုကြပါသည်ထိုသူတို့ကိုကိုတော်ဒီပိုင်တော်မူသည်ဖြင့်အကျွန်ုပ်အားပေးတော်မူပြီးကိုတော်ဤနှုတ်ကပတ်တရားကိုသူတို့ဒီစောင့်ကြပါ၏အကျွန်ုပ်အားပေးတော်မူသည်များတော့သူတို့ဒီကိုတော်မှဖြစ်ကြောင်းကိုသူတို့ဒီယခုသိကြပါ၏အကြောင်းမူကားအကျွန်ုပ်အားပေးတော်မူသည်များတော့အရာတို့သူတို့အားအကျွန်ုပ်ပေး၍သူတို့ဒီခံယူသည်ဖြင့်ကျွန်ုပ်ဒီအထံတော်မှကြွလာသည်ကိုသိကြသည်နှင့်ကိုတော်ဒီအကျွန်ုပ်ကိုစေလွတ်တော်မူသည်ကိုယုံကြည်ပါ၏ဒီပေါ်ပြပါအချက်ကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6နဲ့44ကိုပြန်ပြီးတော့ကြည့်တဲ့အခါမှာငါကိုစေလွတ်တော်မူသောခမည်းတော်သည်ထွေးဆောင်တော်မူသည်အဘယ်သူမှငါထံသို့မလာနိုင်လာသောသူတို့ကိုနောက်ဆုံးသောနေ့၌ငါထမြောက်စေ၏သခင်ယေရှုရဲ့ဂတိစကားနဲ့အတူဘုရားသခင်ရဲ့လှုပ်ဆောင်ချက်ကိုပြန်လည်ပြီးတော့သခင်ယေရှုရဲ့ရှင်းလင်းဖော်ပြချက်တွေကိုတမန်တော်ရှင်ယောဟန်ကကျွန်တော်တို့ရေးသားဖော်ပြထားခြင်းမျိုးဖြစ်ပါဆိုလိုတာကတော့ကျွန်တော်တို့အားလုံးခရစ်တော်ကိုယရှိခြင်းတည်းခမည်းတော်ဘုရားရဲ့တွေးဆောင်ခြင်းကြောင့်ကျွန်တော်တို့ခရစ်တော်ကိုယရှိခြင်းဖြစ်တယ်ခရစ်တော်ထံကိုပို့ဆောင်ခြင်းခံရသောသူများဖြစ်ခရစ်တော်ကလည်းခမည်းတော်သွေးဆောင်ပြီးသူ့စီကိုပို့တဲ့လူတွေအားလုံးကိုလက်ခံပြီးတော့နောက်ဆုံးသောနေ့မှာထမြောက်ခြင်းအခွင့်ကိုပေးမယ်ဆိုတော့ဂတိစကားကိုပေါ်ပြထားတာပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဖခင်ရဲ့ဂတိစကားများကိုဆွဲလန်းပြီးတော့ထာဝရရှင်သန်ခြင်းနဲ့ဆက်ဆိုင်တဲ့ထမြောက်ခြင်းတရားထဲမှာသခင်ယေရှုဖခင်ကိုဖယံလေနေ့တူတူကကျွန်တော်ရက်ဒီရှင်သန်ကြရအောင်။ကောင်းကင်ကိုပြန်လေကြွပါတော့လည်းပဲသခင်ယေရှုဘုရားရဲ့ဝိညာဉ်တော်သည်ဟူသောတန်ရှင်းသောဝိညာဉ်တော်ဟာကျွန်တော်တို့ကိုအရှင်မိတ္တခါရပြုဖို့ရင်နှလုံးသားထဲမှာစိတ်အစဉ်မှာရှေလွတ်တော်မူခြင်းကိုခံထားရတယ်ဆိုတာကိုနားလေသိရှိပြီးတော့ကျွန်တော်တို့ရဲ့အသက်တာမှာတန်ရှင်းသောဝိညာဉ်တော်ဘုရားနဲ့ဆက်သွယ်ရေးရှင်နေမှန်ကန်ပြီးတော့တကယ့်ကိုပဲဝိညာဉ်ပဂတိနဲ့ဆက်ဆိုင်တဲ့အသက်တာမှာယက်တီရှင်တန်ခြင်းအဖြစ်ခရစ်တော်၌တည်မီသောခရစ်တော်ရဲ့မိသားစုများအဖြစ်နဲ့အနာဂတ်ခရီးကိုအတူတူကရှောင်းလန်းဖြတ်တန်းကြပါစို့လို့အညာဥချင်းကပါဤနှုတ်ကပတ်တော်အဖြစ်ချစ်တော်ဓမ္မမိတ်ဆွေများကိုခွန်အားပေးကိုမျှလင့်ပါတယ်ကြားနာသူပျောက်ရှင်တိုင်းကိုလည်းဘုရားရှင်ကောင်းကြီးပေးပါစေ